Windows password လေးအရင်ဆုံးသတ်မှတ်ထားလိုက်အောင်နော် keyboard က Windows R control ဆိုတဲ့ command လေးပါ enter user account manage another account ကျွန်တော်ရဲ့ local user account ကတော့ COMP-TIA ဖြစ်ပါတယ်နော်ဖွင့်လိုက်မယ် create password new password နေရာမှာ admin ရဲ့ admin လို့ပေးလိုက်မယ်နော် keyboard က tab key လေးကိုခေါ်လိုက်မယ် တိုက်ကြီး password hint ဆိုတာဘာကိုပြောရလဲဆိုလို့ရှိရင်တကယ်လို့ကျွန်တော်တို့က user account password မေ့သွားမယ်ဆိုလို့ရှိရင်မှတ်မိလွယ်နိုင်မဲ့ hint လေးတစ်ခုခုပေးခဲ့ရပါဗျာဥပမာ user account password မှာဖုန်းနံပါတ်ပေးခဲ့မယ်ဆိုလို့ရှိရင်တိုက်ကြီး password hint မှာဖုန်းလို့အမည်ပေးခဲ့တာမျိုးပေါ့ဗျာ create password ကျွန်တော်တို့ password လေးတော့သတ်မှတ်ပြီးသွားပါပြီပို့ပြီးတေချာတော့အောင် keyboard က Windows L password နေရာမှာ admin at admin dpc ကျွန်တော် DVD drive ထဲမှာ PC unlocker ဆိုတဲ့ software လေးထည့်ထားပါတယ်တကယ်လို့မိတ်ဆွေတို့ USB stick နဲ့ boot တက်မယ်ဆိုရင်လည်း USB stick လေးကိုထိုးထားပါနော် reset လေးချလိုက်အောင်နော် boot menu key ဖြစ်တဲ့ keyboard က F12 သို့မဟုတ် escape key ကိုနှိပ်ထားမှာဖြစ်ပါတယ်ကျွန်တော်ကွန်ပျူတာရဲ့ boot menu key ကတော့ escape key ဖြစ်ပါတယ်နော် keyboard က escape USB stick နဲ့ boot တက်မယ်ဆိုရင် removable drive ကိုရွေးပေးရမှာဖြစ်ပါတယ် enter reset local administrator user password ဖြစ်ပါတယ်နော် select the Windows and registry file ဒေါက်ထိုင်ကလေးကိုနှိပ်လိုက်မယ်တကယ်လို့ဒီညမှာ Windows နှစ်ခုတင်ထားရဆိုလို့ရှိရင်ကို password ဖြတ်ရှင်တဲ့ Windows ကိုရွေးရမှာဖြစ်ပါတယ်နော် C Windows System 32 config တွေကစံဖိုင်ကိုတွားပြီးတော့ crack တာဖြစ်ပါတယ်နော် username ဒီ username ဆိုတာကျွန်တော်တို့ Windows တင်ခဲ့တော့ပေးခဲ့တဲ့အမည်ဖြစ်ပါတယ်နော် password ကတော့လောလောဆယ် unknown မသိပါဘူးနော် reset password ready to remove the password တဲ့တေချာလားတဲ့ yes successfully reset password for account password ဖြတ်တာအောင်မြင်ပါတယ် okay password နေရာမှာလည်း unknown မဟုတ်တော့ဘဲနဲ့ blank ဖြစ်သွားပါပြီနော် restart yes boot menu ကြီးလေးခေါ်လိုက်အောင်နော် escape ဒီတစ်ခါမှာတော့ကျွန်တော် heading နဲ့တက်မှာဖြစ်ပါတယ် enter password ရှိအောင်မလားမရှိတော့ဘူးလားကိုလုတ်ခဲ့တဲ့အရာတခုဟာတေချာတယ်ဆိုလို့ရှိရင်တော့နောက်ပြန်လှည့်ကြည့်စရာမလိုအပ်တော့ပါဘူးနော် sign in okay great ဘာ password မှမရှိတော့ပါဘူးနော် dpc ခွေလေးကိုအသုံးမပြုတော့ဘူးဆိုရင် right click eject